ကနေ့ကလာလူလူရဲ့တောင်းဆိုမှုဟာဒီစေဥစုကိုဒီပင်လာပင်တော်လည်းကန်ချဖို့ဖြစ်တယ်ဒီနိုင်ငံရေးပါတီတွေအနေနဲ့မှတ်ပုံမတင်တဲ့ပါတီတွေဘယ်လိုဆက်ရည်တည်ကြမလဲဆိုတဲ့အခြေအနေလေးသိချင်တာပါဆရာဦးမအောင်မိုးစောတို့ရောဒီဟာနဲ့ပတ်သက်ပြီးဘယ်လိုများဆက်တွေးထားပါသလဲခင်ဗျဟိုကျွန်တော်တို့အနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့က2020နဲ့တခုနဲ့ဖေဖော်ဝါရီလစအာနာသိမ့်မှုဖြစ်ပြီးကြတဲ့ကကျွန်တော်တို့သောရထုတ်ပြန်ထားပါတယ်အဲ့ဒီအာနာသိမ့်ပြီးကြတဲ့ကဟိုတစ်တစ်ချက်ပေါ့ကျွန်တော်တို့ဒီအာနာသိမ့်မှုကတရားမဝင်မှုဖြစ်တယ်ဟိုတရားမဝင်အာနာသိမ့်ထားတဲ့အစုအဖွဲ့ရနေပြီးတော့ခန့်အပ်တဲ့ဒီရေကောက်ဘွက်ကွန်ဖရင့်ဆိုတာလည်းတရားမဝင်မှုဖြစ်တယ်ဒါကြောင့်မလို့ဒီအာနာသိမ့်စစ်အုပ်စုနဲ့ဆိုတော့လောကအာနာသိမ့်စစ်အုပ်စုကဖွဲ့စည်းထားတဲ့ဒီရွေးကောက်ပွဲကော်မရှင်နဲ့တော့လည်းဆက်ဆက်ပြီးတော့အလုပ်လုပ်ကြရင်မပြုတ်ဘူးအလုပ်မလုပ်ဘူးဆိုတဲ့ကိစ္စကိုကျွန်တော်သောရရှင်းရှင်းလင်းလင်းထုတ်ပြန်ထားပါပဲကျွန်တော်အဲ့ဒီသဘောထားအတိုင်းပဲကျွန်တော်ပါတီနဲ့တော့ယက်တီမှာဖြစ်ပါတယ်အဲ့ဒီသဘောထားအတိုင်းပဲအဲ့ဒီကလေးကကျွန်တော်ပါတီကိုဟိုမြေရောက်ပုံစံနဲ့ယက်တီနာအောင်ကျွန်တော်စူးစမ်းပြင်ဆင်ခဲ့တာဖြစ်ပါတယ်အခုအချိန်နေသည့်ဖြစ်ပါတယ်မှတ်ပုံတင်ဥရိယဆိုရင်တော့ဒါပါတီမှတ်ပုံတင်အလိုလိုပြက်ပြဲတယ်ပါတီပိုင်ပစ္စည်းသိမ့်မယ်လို့တော့သူတို့ကဆိုတာပေါ့လေတော့ပါတီပိုင်ပစ္စည်းတွေအသိခံရမှာတွေပါတီဝင်တွေဖန်ဆီးခံရမှာတွေဒီအရေရောချုပ်တင်ပြင်ဆင်ထားသလားခင်ဗျာဒီ NL ရောဟိုဘယ်လိုရင်ဆိုင်သွားမလဲဆရာတို့ဟိုကျွန်တော်တို့ကဒီနေဦးတော်လိုင်းရဲ့အစကတည်းကပါတီအနေနဲ့နေဦးတော်လိုင်းရေးမှာပါဝင်မယ်ဆိုတာကိုကျွန်တော်တို့ဆုံးဖြတ်ပြီးဖြစ်ပါတယ်အဲ့ဒီတွေကကျွန်တော်ပါဟိုဒီတော်လန်ရေးထဲမှာကျွန်တော်ပါဝင်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီတော်လန်ရေးထဲမှာပါဝင်တဲ့အတွက်ဒီပါတီအနေနဲ့ပဲဖြစ်ဖြစ်ပါတီဝင်အနေနဲ့ဖြစ်ဖြစ်ရင်းဆိုင်ရနိုင်တဲ့အန်တရာတွေကျွန်တော်တို့ကြိုတင်သိရှိပြီးဖြစ်ပါတယ်ဆိုတော့အဲ့ဒီအတွက်လည်းပဲဟိုအန်တရာနဲ့ရင်းဆိုင်ရမယ်ဆိုတော့ရင်းဆိုင်ရမှာပဲဖြစ်တယ်ပေါ့နော်ဆိုတော့ဟိုတတ်နိုင်သမျှတော့ဟိုကျွန်တော်တို့အလုပ်တွေကိုလွတ်လွတ်ဝဝတိုးတိုးတိတ်တိတ်နဲ့အလုပ်လုပ်နိုင်အောင်ကျွန်တော်စူးစမ်းနေပါတယ်ပါတီဝင်ဘယ်နှစ်ဦးလောက်ဆရာတို့ပါတီကအဖမ်းဆီးခံထားရပါသလဲခင်ဗျာအခုကျွန်တော်တို့အခုရတဲ့တည်းရဆိုလို့ရှိရင်တော့35နဲ့40ကျားလောက်ပါရှိနေပါပဲတဲဘော2ယောက်တော့ဟိုပါအသက်ပေးရတာပေါ့နော်နောက်ဆုံးတစ်ချက်ပါပဲဟိုဆရာတို့အနေနဲ့ဒီနိုင်ငံကြီးဖြစ်စဉ်ကအရင်လဲဒီ2012မှာဂျားဖြတ်မှာဖြစ်စဉ်တချို့အပြောင်းလဲဖြစ်တယ်နိုင်ငံကြီးပါတီတွေရွေးကောက်ပွဲဝင်လာခဲ့ကြတယ်ပါတီမှတ်ပုံပြန်တင်ကြတာပေါ့လေဆိုတော့တချို့ကလည်းစိုးရိမ်မှုတွေတချို့ရှိကြတာပေါ့နော်ဆရာတို့အနေနဲ့ရောဘယ်လိုအခြေအနေတွေဘယ်လိုကာလတွေမှာပါတီတရားဝင်ဖြစ်ဖို့နဲ့ရွေးကောက်ပွဲလမ်းကြောင်းကိုလျှောက်လာဖို့ဖြစ်နိုင်ခြင်းရှိပါသလဲခင်ဗျာခဏိကာလခင်ဗျားတို့လည်းသိတဲ့အတိုင်းပဲဗျာဟုတ်ခဏိကာလလူလူရဲ့တောင်းဆိုမှုကဒီစေဥစုကိုဒီပင်လာပင်လာတော့လည်းကန်ချဖို့ဖြစ်တယ်ခဏိကာလပြည်သူတွေရဲ့တောင်းဆိုမှုကဒီစေဥစုကိုနိုင်ငံရေးစီဝိုင်းနဲ့အနေအပြင်ရောက်သွားမောင်းထုတ်ပြဖို့ဖြစ်တယ်ဆိုအဲ့လိုအခြေအနေတွေမရှိဘဲနဲ့တော့အဲကျွန်တော်တို့အနေနဲ့နိုင်ငံရေးပါတီတရားအနေနဲ့ပြန်ပြီးတော့တရားဝင်ယက်တီဖို့ကိုခက်ပါတရားဝင်ယက်တီဖို့ဆိုတာပြောတဲ့အခါမှာကျွန်တော်အဓိကပြောချင်တာကတော့အစိုးရတရားရှေ့ရဲ့အခြေအစိုးရဟိုဒီမိုစီအစိုးရအခြေအနေတရားအောက်မှာဟိုပြန်ပြီးတော့ဟိုမှတ်ပုံတင်မှုဆိုတဲ့ကိစ္စကိုကျွန်တော်ဆိုလိုတာဖြစ်ပါတယ်ခဏပြည်သူတွေထဲမှာလည်းအတွင်းမှာလည်းကျွန်တော်ခဏဘလို့ဝဲသေးလို့ဝဲနဲ့ယက်တီနေပေမဲ့လို့လူတို့အတွဲမှာလူအောင်တဲ့ဒီမိုကရက်တစ်ပါတီအခုလို့သူတို့နဲ့အတူယက်တီရတဲ့ကိစ္စကဟိုကျွန်တော်တို့အတွက်ပို့ပြီးတော့ကောင်းတယ်လို့ကျွန်တော်အဲအဲ့လိုကျွန်တော်ယူဆပါလေ။ဘာများဖြစ်ဆက်ပြောချင်သေးလဲခင်ဗျာဆရာမဟုတ်ဆိုတော့ဟိုကျွန်တော်တော့အများကြီးတော့မပြောလို့ပါဘူး။ဒီနေ့ပွဲကဟိုတကယ်တမ်းကျတော့ဟိုဒီစေအုပ်စုအပြတ်ဖြတ်မပွဲဖြစ်တယ်။ဗမာပြည်မှာဆက်နေတဲ့စနစ်ကိုအပြတ်ဖြတ်ထုတ်ပြရမယ်။ပွဲဖြစ်တယ်လို့ကျွန်တော်အနေနဲ့တော့နားလည်တယ်ကျွန်တော်နိုင်ငံရေးပါတီတွေအနေနဲ့ပဲဖြစ်ဖြစ်ကျွန်တော်ပြည်သူတွေအနေနဲ့ပဲဖြစ်ဖြစ်အခြားအခြားသောဟိုဘောဟိုဒေါ်လာရေးအင်အားစုတွေနိုင်ငံရေးအင်အားစုတွေအနေနဲ့ပဲဖြစ်ဖြစ်ကျွန်တော်အသေးအချာလက်တွဲပြီးတော့ဟိုဒီစေအုပ်စုကိုနိုင်ငံရေးစီဝိုင်းအပြည့်ရောက်သွားဝိုင်းမောင်းထုတ်နိုင်ဖို့ကအရန်အရေးကြီးတယ်လို့အဲကျွန်တော်အနေနဲ့တော့အဲ့လိုအယုံကြည်ပါတယ်အဲ့ဒီတိုင်းလည်းပဲဆက်ပြီးလုံနိုင်ခိုင်နိုင်မှုကျွန်တော်ဆက်စူးစမ်းသွားမှာဖြစ်ပါတယ်လို့အဲကျွန်တော်အနေနဲ့တော့အဲ့ဒီလိုပြောချက်ပါတယ်ဗျ